ဟုတ်လားသူတို့မှာမရှိတာကဒီစစ်တီအရင်းမြစ်နဲ့နှီးပညာအရင်းမြစ်မရှိဘူးပေါ့အဲ့ဒါကိုကျွန်တော်တို့မှာရှိတဲ့နှီးစနစ်နဲ့နှီးပညာအရင်းမြစ်တွေကိုလူလူကိုချပြပြီးမှပတ်စံရှာတဲ့အခါကျတော့သူတို့ကအဲ့ဒီရဲ့ first တွေကိုအလကားရသွားတယ်အလကားရသွားပြီးတော့မှသူတို့ကအဲ့ဒီ first တွေနဲ့ကျွန်တော်တို့ကိုပြန်လဲတိုက်ခိုက်တဲ့အခါမှာကျွန်တော်တို့ကပတ်စံစုနေတုံးရှိသေးတယ်သူတို့ကကျွန်တော်တို့ကိုတိုက်ခိုက်နေပြီဆိုတဲ့ပုံစံမျိုးတွေဟိုင်ကျွန်တော်တို့နောက်ထပ်ဗီဒီယိုတစ်ပုတ်အနေနဲ့ပေါ့နော်အာဒီဥမင်းကိုနိုင်ရဲ့ဗီဒီယိုလေးကိုကျွန်တော်တင်ဆက်ပေးချင်ပါတယ်နော်အဲ့တော့ဥမင်းကိုနိုင်ဘယ်ရောက်နေပြီလဲနိုင်ငံခြားမှာဇိမ်းခံနေပြီဘာညာဆိုပြီးမှသတင်းတွေမြတ်မြတ်စွာလည်းထွက်နေကြတယ်ပေါ့နော်ဒါပေမဲ့ဒီနေ့မှာဗီဒီယိုဖိုင်တွေထွက်လာပါပြီနော်ဥမင်းကိုနိုင်ဟာတော်လိုင်းနေမြေထဲမှာရှိနေတယ်ဒီမှာဒရိုက်တာကိုပေါ့တော့နေအတူတူပေါ့နော်လက်တွဲပြီးပါဝင်နေတယ်ဆိုတော့ဗီဒီယိုဖိုင်လေးကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်နော်အဲ့ဒီရဲ့နောက်မှာဒီကိုဇွဲရဲ့ဗီဒီယိုပေါ့နော်ကိုဇွဲလိုက်လို့ပြီးပြောထားတဲ့ဗီဒီယိုလေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့သူတို့ဘာတွေပြောထားစာတစ်ချက်လောက်သွားပြီးမှ reaction လို့ကြည့်လာအောင်နော်มาได้จบอย่างโคตรแทบก็ละสุดเลยอ่ะตัวอ่ะครับอ๋อป๊อปปาร์ตี้มาเว้ยไม่ปี่สงเนี่ยบัวมาเราไม่ย่าย่าแล้วเนี่ยตกเลยพอจริงๆไม่ရှိรู้ตัวกว่าจริงๆเนาะโดอัจฉะที่ရှိเลยป่ะเนาะตัวกว่าเนี่ยมาอนาคตที่ได้แต่ไอ้แค่มาเราตําบูย่าออกตกเลยปี่ปี่สงเนี่ยเนาะมาเดี๋ยวก็เนาะเอาตัวที่ว่าป๊อปกรีก็เราไม่ปี่แยกกว่าตัวกว่าเลยจ้าจ้าเราเนี่ยโตเลยเนาะทีอ่ะป๊อปนี่อนาคตก็ရှိอ่ะเว้ยดีล่ะအဲ့ဒီဟာကိုငါတို့ကြောက်ဖြစ်သွားတယ်ပေါ့နော်အဲ့ဒါကတာဘူးဒါတော့ဘုသူ့ကိုဖြစ်ဖြစ်ဝန်ခံရမှာဒီကဒါပေမဲ့အဲ့လိုမျိုးနှကားမရှိဘူးသူပေါက်ရတာဟမ်အဲ့တော့ကိုကြီးကြောက်နေတာကြိုက်ပြီးတော့ရိုက်ခင်ရိုက်လို့ရတယ်နော်အရှိ့ကိုမရောက်စေနဲ့တရားနေပြီးတော့တာနော်ဒီလေးစိတ်ကြိုက်ရပြီโอเคရိုက်ပြီးတော့ပေါ့ကွာโอเคဒါတော့ဦးမင်းကိုနိုင်ရဲ့ဗီဒီယိုလေးဖြစ်ပါရင်နော်ဒါမှတော်ထဲမှာအဲ့ဒါမှ PDF တွေနဲ့တွေ့ရတဲ့တသားတွေရှိနေပါတယ်နော်မကူကိုပေါ့လို့လည်းတော့ရှိနေနော်ဟုတ်ပြီကျွန်တော်နောက်ထပ်ကိုဇွဲရဲ့ဗီဒီယိုလေးတစ်ချက်တော့ကြည့်လိုက်အောင်နော်အဲရှာပေါ့လက်ခံတယ်ပေါ့နော်ဆိုပြီးတော့မှကျွန်တော်တို့ဒီလူစကြောင်းမှုဘုံမှုကြော်ဟင်းရနေပြီးတော့မှဒီပတ်စံရှာတဲ့ကမ်ပိန်းကိုသူလုပ်တယ်ပေါ့နော်အဲ့ဒါကျွန်တော်လည်းဥပပေါင်းပါဝင်ပေးတာပေါ့ကျွန်တော်တို့ကဘယ်လိုပြောရမလဲနေရရင်အမေနဲ့တွေ့ရမယ်တေရရင်တော့ရဲဘော်တွေနဲ့တွေ့ရမယ်ဒီနှစ်ခုပဲတော်လည်းရေးကြလာတော့စိတ်ထဲမှာတခြားအရာတွေသိမတွေးတော့ဘူးနော်ကိုဇွေးအတန်တော်မှာကရင်တန်ပေါက်နေပြီနော်နှစ်ခုပဲတွေးတယ်တေရရင်တော့ကျွန်တော်ညီလေးတွေနဲ့တွေ့ရနေရရင်တော့အမေနဲ့တွေ့ရမယ်အဲ့ဒီမှာကျွန်တော်တို့တောင်းဆိုချင်တာကတော့ပြင်ဆင်ခွင့်ရမယ့်အချိန်နဲ့ပြင်ဆင်မှုကိုလက်ခံတဲ့ခေါင်းဆောင်နဲ့ပဲကျွန်တော်တို့ကတွေ့ချင်တာပေါ့အဲ့တော့ပြင်ဆင်မှုကိုရတဲ့ခေါင်းဆောင်ကတော့ကျွန်တော်တို့သူ့ကိုတင်ပြရမှာပေါ့အဲ့ပြင်ဆင်ခွင့်ရဖို့အချိန်ဆိုတာတော့ကျွန်တော်တို့ဒီငွေလိုအပ်တာပေါ့အဲ့တော့ကျွန်တော်တို့ဒေါ်လာ3နှစ်ကြာပြီဗျာဘသူကဒေါ်လာကတော့တော့နော်ဘသူကဒေါ်လာဘာလဲဒေါ်လာခိုးလဲဒေါ်လာရေးလဲဒေါ်လာနွားလားအလုံးနီးပါတော့ဟိုဘယ်လိုပြောရမလဲတိနေကြပြီပေါ့အဲ့တော့ဘီသူလူတို့ကလည်းဒီလောက်3နှစ်ကြာတဲ့ဒေါ်လာရေးကိုကွဲကွဲပြားပြားအနေနဲ့ဒီရှိနားလည်ပြီးတော့မှထောက်ပံ့တင်တယ်ပေါ့ကျွန်တော်တို့ကနှီးစနစ်နဲ့နှီးပညာနဲ့ချပြမှပတ်စံရတော့ဂျန်သူအတွက်ကျွန်တော်တို့ကဟို first ပေါ့နော်အချက်လက်စုပေးနေရတယ်လို့ဖြစ်တာပေါ့အရှင်းပြောရရင်ကျွန်တော်တို့ဒုံးတွေသုံးတာကိုကျွန်တော်တို့အပါဝင်ဒုံးကိုများများဆဆသုံးတဲ့ဒုံးတင်းတွေကိုတိုင်ကဟိုလေမတိုက်ဖဲနဲ့တူတူဘဝလှုပ်ချင်ကြတယ်သို့တော့အဲ့လိုမျိုးလုပ်တယ်ဆိုရင်ကျွန်တော်တို့ရံပုံငွေမရဘူးရံပုံငွေမရတော့ရှေ့ဆက်ဖို့တော့ခက်ခဲတဲ့အခါမှာကိုယ့်ရဲ့နှီးစနစ်နဲ့နှီးပညာကိုချပြပြီးတော့မှလူလူရှိရရံပုံငွေကိုရှာနေရတာပေါ့အဲ့တော့အဲ့ဒီရဲ့နှီးစနစ်နဲ့နှီးပညာကိုရန်သူကအလွယ်တကူရတာပေါ့ရန်သူကကျွန်တော်တို့ကအစိုးရမဟုတ်ဘူးဘာဖြစ်တယ်ညာဖြစ်တယ်ဘလို့ပဲတမမတ်လက်ရှိမှာ तू က government ဖြစ်တဲ့အတွက်ကြောင့်မို့G2G ဆိုတော့အခွင့်အရေးနဲ့အတူသူတို့ကဝယ်လို့ရတယ်ချမ်းလို့ရတယ်ပတ်စံလည်းရှိတယ်။
အဲ့တော့သူတို့မှာမရှိတာကဒီစစ်တီအရင်းမြစ်နဲ့နှီးပညာအရင်းမြစ်မရှိဘူးပေါ့အဲ့ဒါကိုကျွန်တော်တို့မှာရှိတဲ့နှီးစနစ်နဲ့နှီးပညာအရင်းမြစ်တွေကိုလူလူကိုချပြပြီးမှပတ်စံရှာတဲ့အခါကျတော့သူတို့ကအဲ့ဒီရဲ့ first day ကိုအလကားရသွားတယ်အလကားရသွားပြီးတော့မှသူတို့ကအဲ့ဒီ first day နဲ့ကျွန်တော်တို့ကိုပြန်လည်တိုက်ခိုက်တဲ့အခါမှာကျွန်တော်တို့ကပတ်စံစုနေတုံးရှိသေးတယ်သူတို့ကကျွန်တော်တို့ကိုတိုက်ခိုက်နေပြီဆိုတဲ့ပုံစံမျိုးတွေဖြစ်တာပေါ့အဲ့တော့တော်လိုင်းသုံးနှစ်ကြာပြီဗျာဘသူကဘလောက်လှုပ်လဲဘယ်အဖွဲ့ကဘလောက်ကြိုးစားလဲတော်လန်ရေးလားတော်လန်ခိုးလားတော်လန်နွားလားဆိုတော့တိပြီတိတိပြီလို့ထင်တယ်ဗျာကျွန်တော်တော်လန်ရေးလို့တော့၃နှစ်မှာကျွန်တော်တော်လန်နွားပဲလှုပ်ခဲ့တာတော်လန်ရေးတော့မဟုတ်တော်လန်နွားတော့လူတကာခိုင်းတာတေးဆိုတေးရှင်ဆိုရှင်ပဲလှုပ်ခဲ့တာဟုတ်ဒါပေမဲ့အသိပညာတော့ကိုအောင်တော်နဲ့ဆုံးဖြတ်တာပါဟိုလူလူဟာဒီဟာတွေကိုမချပြဘဲနဲ့ချပြစရာမလိုဘဲနဲ့ရန်သူ first မရဘဲနဲ့ပေးကန်းနဲ့စနစ်တကျရှိတဲ့ရမုံဝင်မျိုးဟာဖြစ်စေချင်တာအနည်းဆက်ဆုံးပြောရအေးအေးပေါ့အေးအေးဆိုလို့ရှိရင်ဘာ first ဘယ် data မှမချပြအောင်သူတို့ရဲ့အမျိုးသားလွတ်မြောက်ရေးတစ်ခုကိုပဲသူပြောတယ်အဲ့ဒီပုံမှာလူလူရဲ့ထောက်ခံမှုနဲ့အတူလူလူရဲ့ရမုံဝင်ဟာစနစ်တကျရှိအဲ့တော့ကျွန်တော်တို့ကအခုသွားနေတာပြည်တော်စုအစိုးရအဆင့်လေပြည်တော်စုတက်မတော်အဆင့်အဲ့တော့ပြည်တော်စုသားအားလုံးကပြည်သူကာကွယ်ရေးတက်မတော်ကိုယုံယုံကြည်ကြည်နဲ့ကိုအချက်လက်တွေမပေးရဘဲနဲ့ရတဲ့ရန်မုံငွေမျိုးဖြစ်တင်တာပေါ့ကျွန်တော်တို့လိုမျိုးပဲမြင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကြားပြစစ်ကြောင်းကတော့တုံနိုင်သလောက်လုတ်ပြထားတယ်အဲ့ဒီပုံမှာလူလူယုံကြည်တယ်ဆိုရင်တော့ဒီကမ်းပင်းကနေတစ်ဆင့်ဒီရမုံငွေကိုထည့်ပေးပါလို့ပဲကျွန်တော်တိုက်တွန်းချင်တယ်ပေါ့မယုံကြည်ရင်တော့လည်းမယုံကြည်တဲ့သဘောပေါ့တခြားထူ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 တော့မပြောချင်ဘူးအဲကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ကတော်လန်ရေးမလုပ်ခင်ကအရက်သားပဲအဲ့တော့ကျွန်တော်တို့ကဒီတော်လန်ရေးကိုတက်လို့လောက်တာမဟုတ်ဘူးကျွန်တော်တို့တော်လန်ရေးနဲ့ပတ်သက်လို့လက်နက်ကင်နဲ့ပတ်သက်လို့ဘာမှမတက်ဘူးနောက်တစ်ခုကငတ်လို့ပေါ့နော်ကျွန်တော်တို့ကတော်လန်ရေးလုပ်ပြီးရတဲ့ရမုံငွေနဲ့စားတော့ဖြုံးတီးမဲ့အကောင်မျိုးမဟုတ်ဘူးပေါ့အဲ့တော့တက်လို့လည်းမဟုတ်ငတ်လို့လည်းမဟုတ်တက်လည်းမတက်ဘူးငတ်လည်းမငတ်ဘူးကျွန်တော်တော်လိုင်းမလုတ်ခင်ကလည်းဘဝမှာပြပြလေလေပဲအဲတက်လည်းမတက်ဘူးငတ်လည်းမငတ်ဘူးကျွန်တော်တို့လှုပ်တဲ့ဟာလှုပ်သင့်လို့လှုပ်တာပေါ့အဲ့တော့လူထုတစ်ရက်ကလည်းကျွန်တော်တို့ထောက်ပံ့တဲ့အခါမှာထောက်ပံ့သင့်လို့ထောက်ပံ့တယ်ဆိုတဲ့ပုံစံမျိုးလေးတော့ဖြစ်တင်တာပေါ့အခုဆိုရင်အောင်မြင်မှုရခိုင်တော့တော်တော်လေးကိုနီးစက်တဲ့အခြေအနေမျိုးမှာရှိတယ်ကျွန်တော်တို့တခါထယုံလိုက်တာနဲ့တော်တော်ရှေ့ရောက်နိုင်တဲ့အနေအထားမျိုးလေးရှိတာပေါ့ဒါကတော့စစ်စင်ရေးဘူဟာတွေဖြစ်တဲ့အတွက်ကြောင့်မို့ချပြလို့တော့မကောင်းဒါမဲ့လူထုကလည်းလူထုဆိုတဲ့အယက်သားအနေအထားနဲ့အယက်သားတည်စင်းသလောက်သိရရင်ကျင့်နေတဲ့နယ်လို့ထင်တာပေါ့တခါလေကြာရင်ထောက်ပံ့မှုနဲ့အတူ information ဝယ်တယ်လို့ဖြစ်တာပေါ့နော်ငါကတော့ဘလောက်ထောက်ပံ့နေမင်းတို့ဘာလုပ်မလဲဆိုတာအတိအကျပြောဆိုတာကျွန်တော်တို့ရှိရနေပြီ data တွေဝယ်သလိုဖြစ်တာပေါ့အဲ့လိုမျိုးလည်းမဖြစ်အောင်ကျွန်တော်ပြောချင်တာကတော့အောင်မြင်မှုနဲ့နှိစက်မှုရှိတယ်ကျွန်တော်တို့ခုနစကားကိုပြန်ကောက်ရရင်ပြင်ဆင်ချိန်နဲ့ပြင်ဆင်ခွင့်ပဲလိုတယ်ပြင်ဆင်ခွင့်ကတော့ကျွန်တော်တို့ခေါင်းဆောင်တွေပုံမှာကျွန်တော်တို့တောင်းယူမယ်ပြင်ဆင်ချိန်မှာလုံလုံလောက်လောက်ရှိဖို့ကတော့လူထုနဲ့ဆိုင်တာပေါ့ကျွန်တော်တို့လည်းလူထုတွေကတယောက်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကစစ်မှုထမ်းတယ်စစ်မှုမထမ်းတဲ့သူတွေကတော့ပူပေါင်းပါဝင်ပေါ့နော်အလုပ်လုပ်တယ်ဆိုတော့ပတ်စံထဲပေါ့အဲ့တော့ဒီကမ်းပင်းကအချင်းကြီးတော့မဟုတ်ဘူးအလကားတော့မဟုတ်ဘူးကျွန်တော်မအားတဲ့အချိန်မှာကျွန်တော်ရဲ့တူရင်မှုပေါ့လူစစ်ကြောင်းမှုကသူတေချာစီစဉ်ပြီးတော့မှသူအားဖြည့်ပေးတာပေါ့အဲ့ဒီကရတဲ့အကျိုးမြတ်ကလည်းကျွန်တော်season ကိုကဲမဲ့သဘောတရားရှိတယ်ပေါ့အားကြောင့်မူယုံယုံကြည်ကြည်နဲ့ကျွန်တော်တို့ရှေ့ဆက်လို့ရတယ်သွားလို့ရတယ်ဟိုအများကြီးယုံကြည်ပေးလို့ရတယ်သူကတိတ်အလူခံတဲ့လူစားမျိုးလည်းမဟုတ်ဘူးပြခဲ့တဲ့တိုက်ပွဲပေါ်မှာအခြေခံပြီးတော့သူဒီဟာကိုထားလို့တဲ့အတွက်ကျွန်တော်လည်း appreciate သူ့ကိုလုပ်တယ်ပေါ့ appreciate လုပ်လို့လည်းကျွန်တော်မအားပဲနဲ့ဒီမှာအချိန်ပြန်လာပေးတာပေါ့နော်ကျေးဇူးတင်တယ်ဟိုကျွန်တော်ချပြသင်းသားလောက်ချပြတယ်ဆက်လက်ပါဝင်ခြင်းနဲ့ယုံကြည်ခြင်းအရလူတူရဲ့
တော်လိုင်းဤပုံမှာတက်ရောက်မှုနဲ့စေတနာပဲပေါ့နော်အဲကျွန်တော်ဒီလောက်ပါပဲဟိုဆူတောင်းပေးစကားပြောရရင်တော့အားလုံးကျမ်းမာပါစေပဲโอเคဒါကတော့ကိုဆွေးရဲ့ဗီဒီယိုဖြစ်ပါရင်နော်โอเคဒီနေ့ဗီဒီယိုအစားဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဗီဒီယိုကြီးကြည့်တဲ့အခါမှာလည်းစိတ်ကျေနပ်မှုရမယ်လို့ကျွန်တော်ယုံကြည်ပါတယ်နော်နောက်ဗီဒီယိုကြောင့်ကျွန်တော်ပြန်တွေ့ကြမယ်နော်